တကယ်တော့နောက်ထပ်စာပေတူဖြစ်တယ်စာပေမန်ကင်းကိုကျွန်တော်ရှင်းပြမှာပါနော်ไซบันกิเนี่ยย้ายแค่ชาไล่มั้ยอะไรมาไซบันกิตื่นได้ป่ะเนาะไซบันกิอ่ะตัวตัวเนี่ยว่าสโลแกน The world most popular free online survey tool เนาะออนไลน์ survey tool ตัวเนี่ยยงโจก็แคลิฟอร์เนียยูไนเต็ดสเตทมาชื่อได้ป่ะเนาะ1999มาถองแก่เลยคือมาซินยูสเซอร์25ตัวเราต้องนี่ชาได้ป่ะเนาะต้องนี่ชาได้ကြာသူနဲ့တူလားလားတူလုံးနေထားတယ်ဒီမှာဒီမှာ similar လေးလည်းပြထားတယ်ပေါ့နော်။ဟုတ်ကဲ့ဒီတော့ကျွန်တော်တို့ဒီမှာ Simon Key ရဲ့ဝင်လိုက်မယ်ပေါ့နော်။ဒီ Simon Key ကလည်းဟောကြ။ဟော NGO တော်များ NGO တော်များအသုံးပြကြတဲ့ tool တစ်ခုဖြစ်တယ်ပေါ့နော်။ဒီသူကလည်းကျွန်တော်တို့ feature အဆုံးသုံးနေတယ်ဆိုရင် pro signer ရှိတယ် signer free ရှိတယ် free တဲ့ပဲအရင်ဆုံး signer လုပ်လိုက်မယ်ပေါ့နော်။ account ရင်စဆောက်ရတာပေါ့နော်။အသုံးယူမယ်ဆိုရင်ဒီမှာတော့ account ရင်စဆောက်မယ်။user name ပေါ့နော် user name မှာကျွန်တော်ဝင်ပြောင်းရိုင်းနေပေးလိုက်မယ် password email ဝင်ပြောင်း 769@gmail.com first name ဝင်ပြောင်း last name aint ဟုတ်ရဲ့နော်ဒီတိုင်းတော့အကောင့်ဆောက်တော့မယ်โอเคนะก็สามารถจะ create account ได้ใช้ได้เลยป่ะเนาะเดี๋ยวมาเราพวกอ่ะโห Google account Facebook account LinkedIn account Office 3 account อะไรเนี่ยสร้างเลยได้เนาะแล้วเรา create account ได้ใช้ได้เลยจ้ะอะเต็มล่ะมีเนี่ยเต็มได้เลยป่ะเนาะ sales มาเรา account เนี่ยดิมาဝင်နေပြီဝင်ဖြောင်း account เนี่ยป่ะเนาะไอ้มาဘယ်လို form တစ်ခုလိုချင်တာတုံးป่ะเนาะကိုကြီးကိုယ်တာ form တစ်ခုလားအမကဘာမနဲ့ပတ်သက်တာလားပညာရေးနဲ့ပတ်သက်တဲ့ form တစ်ခုလားနော်ဒါ personal လေးပဲယူလိုက်တာပါနော် personal ပဲသုံးမယ်ပေါ့နော် personal သုံးမယ်ပြီး continue ဆိုပြီးတော့ဟောယူလိုက်မယ်အဲ personal မှာမှသူကဘာကို create လုပ်ချင်တာတော့ပေါ့နော် market research လုပ်ချင်တာလားအလုပ် form အလုပ်ခေါ်တဲ့ for that လားဒါမှမဟုတ် just for fun လားဒါမှမဟုတ် good assignment လား our form application လေးလားပေါ့နော်ဒါမှမဟုတ် evaluation လားပေါ့နော်ဘာမှ evaluation ဆိုတာဒီအစွာတဲ့တဲ့တဲ့ခုကျွန်တော်ပေးမယ်ညာအဲ့ဒီတဲ့ခုမပေးခင်မှာသူတို့တွေရဲ့ပညာရေးချင်းကဘာတုံးဆိုပြီးတော့ဒီပရီပေါ့နော်ပရီကောက်တဲ့စာပေလေးတခုကောက်လိုက်တယ်โอเคနော်အဲ့ဒါပြီးရင်ဒီဟွာပေါ့တဲ့လည်းပြီးသွားရောအဲဘာလေးတင်ပြီးတက်ပြီးပြီးတုံးဆိုထပ်ပြကောက်တယ်အဲ့ဒီခုရှင်းကြည့်လိုက်ရင်အဲဘလောက်ဒီတိုးတက်လာတယ်ဆိုတာကိုကျွန်တော်တို့မြင်နေရတယ်ပေါ့နော်အဲ့တော့ဖောင်လေးတခုပဲလုပ်ကြမယ်ဆိုတော့ဖောင် application ပေါ့နော်ပြီးတော့ done ဆိုပြီးသွားလိုက်မယ်ဒီ Simon Key ကနေတို့ကအသုံးများတဲ့ form လေးတွေလုပ်လို့ရတယ်ဗောနော် form လေးတွေလုပ်လို့ရတယ်ဒီပါသူကအဲတကယ်ကို powerful ဖြစ်တဲ့ form တွေပါလေလိုချင်နေစင်တော့အဲပတ်စံပေးပြီးတော့ upgrade လုပ်ပြီးတော့ license နဲ့သုံးရမှာဗောနော်အဲတာမန်တို့ဒီ survey ကောက်ရုံလောက် personal သုံးမဲ့ဆိုရင်တော့သူမှာပါတဲ့ free data နဲ့နေရောတို့ okay ရောဗောနော် okay ရဲ့အဲ့တော့ဒီမှာ survey တခုလုပ်ချင်နေစင်ဒီမှာsurvey name ပေါ့နော် survey name ဟောဖြစ်လို့ရတယ်အဲ့ဒါနေ survey ကောက်ပြီးတော့အဲ့တို့ data ချက်လက်တွေဖြစ်လို့ရတယ်ပေါ့နော်ဟောပြီးတော့ visa template လေးလည်းရှိတယ် most popular or template visa template တွေကနေအသုံးပြုပြီးတော့လည်းကျွန်တော်တို့လုပ်လို့ရတယ်ပေါ့နော်ဟုတ်ကဲ့ဆိုနောက်ထပ် video သင်ခန်းစာမှာအဲ့ကျွန်တော်တို့ဒီ Simon Key ရဲ့ form တစ်ခုဘယ်လိုလုပ်တယ်ဆိုတာကျွန်တော်တို့ပြပေးမယ်โอเคနော်